စစ်တပ်ကအနာသိမ်းပြီးတဲ့နောက်နိုင်ငံတဝန်းမှာလူဦးရေ4000ကျော်မတရားတပ်ဖြတ်ခံရပြီးတော့အဲ့ဒီအထဲမှာအသက်18နှစ်အောက်ကလေးငယ်292ဦးပါဝင်တယ်လို့အမျိုးသားဒီမိုကရေစီဖွဲ့ချုပ်လူခွင့်ရေးမှတ်တမ်းအဖွဲ့ကပြုစုထားတဲ့စည်းရုံးတွေမှာဖော်ပြပါတယ်။ဒီစည်းရုံးဟာစစ်အာဏာသိမ်းပြီးတဲ့နောက်2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကနေအခု2023ခုနှစ်စက်တင်ဘာလ15ရက်နေ့အထိနောက်ဆုံးကောက်ယူထားတဲ့စည်းရုံးဖြစ်ပါတယ်။စစ်ကောင်စီကအရက်သားတွေကိုပြစ်မှတ်ထားတိုက်ခိုက်တပ်ဖြတ်တာတွေကိုနိုင်ငံတကာကဖိအားပေးအရေးယူဖို့လိုလားတယ်လို့နိုင်ငံရေးအကျဉ်းသားဟောင်းကိုမင်းသွေးတစ်ကပြောပါတယ်။စစ်ပွဲနဲ့ပတ်သက်ပြီးတော့လေနိုင်ငံတကာမှလည်းချမှတ်ထားတာရှိရဲ့အရက်ဖက်ပြစ်မှတ်မထီဖို့နောက်ပြီးတော့ဒီအမျိုးသမီးကလေးတငယ်ကိုဝန်ဆောင်တက်ကြီးရွယ်လူဖွဲ့စည်းရေးမှာအားနည်းဆုံးလူတွေအပေါ်မှာထိခိုက်တဲ့ကိစ္စတွေကိုတော့ကျွန်တော်တို့တခြားနိုင်ငံတွေမှာတော့ဒါနိုင်ငံတကာဥပဒေကိုလေးစားလိုက်တာကျွန်တော်တို့နိုင်ငံကတော့ဒီစစ်ကောင်စီကဟိုပြောမြဆိုမြနားမလည်တဲ့လူတွေဖြစ်တဲ့ခါကျတော့နိုင်ငံတကာဆပ်ပုတ်ပြီးရဲ့နေရာမှာအကူအညီစေဝါးစားတော့တင်မဟုတ်ဖဲနဲ့ရဲရွာဒီဒေသခံ community ရဲ့မှာရှိနေတဲ့အားနည်းတဲ့လူတွေကိုကာဝယ်ဖို့အတွက်လည်းနိုင်ငံတကာမှာတာဝန်ရှိတယ်။ဘာပဲဖြစ်ဖြစ် international pressure ပေးစီခြင်းနဲ့ရဖက်ပြမျက်တီကိုပြစ်မှတ်ထားတာတော့တိုက်ပွဲတွေမှာလူသေဆုံးမှုများတာအများဆုံးတက်တာဒီစစ်ကောင်စီဘက်ကပုံကိုယ်ကြီးဖြစ်နေတယ်။စစ်ကောင်စီဟာအာဏာသိမ်းပြီးတဲ့နောက်အရဲသားတွေကိုမတရားဖမ်းဆီးတပ်ဖြတ်နေတယ်လို့ NLD အပါအဝင်နိုင်ငံတကာအဖွဲ့အစည်းတွေတော်လှန်ရေးအင်အားစုတွေကထောက်ပြပြောဆိုနေတာနဲ့ပတ်သက်ပြီးတော့စစ်ကောင်စီရဲ့တုံ့ပြန်ချက်ကိုရဖို့ပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်ဆောင်မင်းထွန်းကိုဆက်သွယ်မေးမြန်းရမှာတစုံတရာပြန်လည်ဖြေဆိုတာမရှိပါဘူး။နိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးအသင်း AAPP ရဲ့စည်းရုံးတွေအရတော့အာဏာသိမ်းပြီးတဲ့နောက်စက်တင်ဘာလ25ရက်နေ့အထိနိုင်ငံတဝန်းတည်ဆုံးခဲ့သူစုစုပေါင်း4108ဦးရှိပြီလို့ပြောပါတယ်။ NLD စည်းရုံးအရမတရားတပ်ဖြတ်ခံရသူ4011ဦးထဲမှာအမျိုးသား3483ပါဝင်ပြီးတော့အမျိုးသမီး469ဦးနဲ့ကျန်59ဦးကတော့ဘယ်သူဘယ်ဝါဆိုတာမခွဲခြားနိုင်တဲ့ရုပ်အလောင်းတွေဖြစ်တယ်လို့ NLD ကဆိုပါတယ်။ကျိုးပေးတပ်ဖြတ်ခံရသူ4ဦး၊အာရမပြုကျင့်တပ်ဖြတ်ခံရသူ11ဦး၊အကြောင်းမဲ့တပ်ဖြတ်ခံရသူ2000ကျော်၊စေဝါကုသခွင့်မရလို့သိဆုံးရသူ30ကျော်၊စသဖြင့်အကြောင်းအရာမျိုးစုံပါဝင်ပါတယ်။စေဝါကုသခွင့်မရလို့သိဆုံးရသူတွေထဲမှာအကျဉ်းတောင်တွေအတွင်းမတရားဖမ်းဆီးချုံနှောင်ခံထားရတဲ့နိုင်ငံရေးအကျဉ်းသားတွေအများစုပါဝင်ပါတယ်။အခုလ24ရက်နေ့ကဆိုရင်လေအင်းစိန်အကျဉ်းထောင်မှာနှစ်ရှည်ထောင်ချခံထားရတဲ့အသက်21နှစ်အရွယ်နိုင်ငံရေးအကျဉ်းသားကိုမင်းဟိန်ခန့်ခေါ်အားကျဲဟာစစ်တပ်ကဖမ်းဆီးပြီးနောက်မှာရခဲ့တဲ့နှလုံးရောဂါနဲ့ထောင်တွင်းမှာသေဆုံးခဲ့ရပါတယ်။စစ်တပ်အာဏာသိမ်းပြီးနောက်မှာအကျဉ်းချခဲ့ဘူးသူမြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက်ကဦးဆောင်ကော်မတီဝင်ကိုတိုက်ထွန်းကအကျဉ်းထောင်တွေအတွင်းကျန်းမာရေးစောင့်ရှောက်မှုညံ့ဖျင်းလွန်လာတယ်လို့ထောက်ပြပါတယ်။ထောင်တွင်းမှာပေါ့နော်ဒါရေးပေါ်အော်တဲ့ခါမှာဆရာဝန်တွေရောက်မလာဘူး။အစစ်စစ်သူတင်နေရတယ်လည်းပါတာပေါ့နော်တကယ်လို့သူတွေလည်းရောက်လာရောအမှအလောင်းပဲဖြစ်သွားပြီဒါကျွန်တော်တို့ကိုတွေကြုံခဲ့ရတယ်ထောင်နေမှာထောင်အာနာပိုင်နေကိုတိုင်ရောင်းဝါဆာပေါ့နော်ဒါမတိချောင်ဆောင်ဦးမှာပေါ့နော်ရိုင်းတဲ့နှိမ့်ဆက်မှုဒဏ်နေနဲ့တေဝါရတဲ့လူတွေဆိုလဲဒါမြင်းကြံမှာလည်းကျွန်တော်ကြုံခဲ့ဘူးရရှိရထောင်နေမှာရှိရဒီထောင်ဆေးရုံတွေဒီလုံလောက်တော့ဆရာဝန်မရှိလို့ကျွမ်းကျင်တော့ဆရာဝန်တွေမရှိဘူးအကျဉ်းသားတွေကိုစေတနာတရားထက်တွန်ဆောင်တဲ့ကုတာပေးနေရဆေးရုံတွေမဟုတ်ဘူးပေါ့နော်ပြီးတော့ပါရာကတ်ပဲရှိရပါရာကတ်ပဲရှိတဲ့အနေအထားတစ်ခုမှာဘာပဲဖြစ်ဖြစ်ပါရာကတ်ပဲအကျဉ်းထောင်တွေအတွင်းကျန်းမာရေးစောင့်ရှောက်မှုလိုအပ်လို့တင်ပြတဲ့အခါဈေးရုံဈေးကံပြသခွင့်ရဖို့တလားကျော်စောင့်ဆိုင်ရတယ်လို့အကျဉ်းသားဟောင်းတွေကပြောပါတယ်။ NLD လူခွင့်ရေးမှတ်တမ်းအဖွဲ့အစည်းတွေအရအာဏာသိမ်းပြီးတဲ့နောက်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အဖွဲ့ဝင်တရလဲနိုင်ထက်စီနင်ဖန်စီချုံနှောင်ခံရပြီးတော့တပ်ဖြတ်ခံရတယ်လို့ဆိုပါတယ်။အဲ့ဒီထဲမှာလွှတ်တော်အမတ်3ဦးနဲ့ NLD ပါတီဝင်68ဦးပါဝင်ပါတယ်။NLD ပါတီဝင်တွေယာနဲ့ချီမတရားဖမ်းဆီးတပ်ဖြတ်ခံရတဲ့အပေါ် NLD ပါတီဝင်ရန်ကုန်တိုင်းလွှတ်တော်ကိုယ်စားလှယ်ဦးပပိုးဦးကအခုလိုပြောပါတယ် NLD ပါတီဝင်ဒီအခုလိုတတ်ခံရတယ်ဆိုတာအညှို့တိနဲ့ပေါ့နော်အဲကျွန်တော်တို့ပါတီပေါ်မှာအညှို့တိနဲ့ဦးလိုလုပ်တာပါကျွန်တော်တို့ပါတီကိုတို့မဲပုံထောင်တိုင်းတို့ရှုံးနေလေအဲ့ဒီဘက်ကတို့အညှို့တိထားတာငါတို့မှလက်နဲ့ရှိတယ်ငါတို့မှတနတ်ရှိတယ်ဆိုတော့စိတ်မျိုးနဲ့ကျွန်တော်တို့ပါတီဝင်တွေပေါ်မှာအညှို့တိနဲ့ဦးလုပ်နေတာပါအဲ့လိုပဲကျွန်တော်သုံးသပ်ပါတယ် NLD ပါတီဝင်တွေအသက်ခံရတာမှာအများဆုံးကမန္တလေးတိုင်းကဖြစ်ပြီးတော့38ဦးနဲ့စကိုင်းတိုင်းမှာ14ဦး၊ပဲခူးနဲ့ရန်ကုန်တိုင်းမှာ12ဦးစီ၊မကွေးတိုင်းမှာ9ဦးနဲ့ကြံကချင်တနင်္သာရီမွန်ရှမ်းနဲ့နေပြည်တော်တွေမှာလည်းအသက်ခံရသူတွေရှိခဲ့တယ်လို့ NLD ရဲ့လူခွင့်ရေးမှတ်တမ်းအဖွဲ့အစည်းတွေကဆိုပါတယ်။ပြည်သူတွေဖမ်းဆီးတပ်ဖြတ်ခံရတာ၊နေအိမ်တွေမီးရှို့ခံရတာအပြင်ကချင်ပြည်နယ်၊ချင်းပြည်နယ်နဲ့စကိုင်းတိုင်းကဘာသာရေးအဆောက်အုံ64လုံးလည်းဖျက်ဆီးခံခဲ့ရတယ်လို့ NLD စင်းတွေမှာဖော်ပြပါတယ်ရှင်။ကျွန်မဝေမာထွန်းမှာဒီသတင်းကိုအမေရိကန်ပြည်ထောင်စု Washington DC ကနေတင်ဆက်ခဲ့တာပါရှင်။